မင်္ဂလာပါရှင်ဒီတစ်ခါတင်ဆက်ပေးမယ့်အကြောင်းလေးကတော့မိခင်ကိုကြည်ပွေနဲ့ရှိုက်ပြီးတည်ဆုံးအောင်ပြုလုပ်မိခဲ့တဲ့သမီးမအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဇလန်းကိုမတင်ဆက်ခင်မှာသူ့ရဲ့ channel လေးကို subscribe လုပ်ပြီးတော့အားပေးကြပါအောင်ရှင်မိစေတို့ရေတစ်ခါတည်းရမှာကိုယ့်ရဲ့စိတ်ထဲမှာတော့သူတပားကိုနာကျင်စေလို့ချင်းတိခိုင်နစ်နာစေလို့ချင်းတွေမရှိပေမဲ့ကိုယ့်ရဲ့စဉ်စားဆင်ခြင်နိုင်စွမ်းတွေမှားရလို့ပဲဖြစ်ဖြစ်အကြောင်းတစ်စုံတည်းအားကြောင့်ပဲဖြစ်ဖြစ်တစ်ဖက်သားကိုထိခိုက်နာကျင်တန်ရာရသွားတတ်ပါတယ်။စုခုတင်ဆက်ပေးမယ့်ဇလန်းလေးမှာဆိုရင်လည်းဘလို့အကြောင်းကြောင့်ကိုယ့်ရဲ့မိခင်ကိုတတ်တဲ့သမီးမဖြစ်သွားရတာလဲဆိုတာကိုပညာရပွဲဘဟုတ္တဖြစ်ပွဲတင်ဆက်ပေးလိုက်ပါရရှင်။မြတ်စွာဘုရားတာဝတိပီဇေတဝန်ကျောင်းမှာသတင်းသုံးနေစဉ်အခါကအနာတပိန်တထေးကြီးစီမှာယောဟိနီလို့ခေါ်တဲ့ဂျွန်မတယောက်ရှိခဲ့တယ်။အဲ့ဒီဂျွန်မကသူ့ရဲ့မိခင်အိုမှာရင်နာနေတာကိုခြောက်မယ်ဆိုပြီးတော့ကြည်ပွင့်နဲ့ရိုက်ပြီးတော့ခြောက်လိုက်တာကြောင့်ဂျွန်မရဲ့မိခင်ဟာနေရာမှာပဲပွေကျင်ပြီးတည်ဆုံသွားခဲ့ပါတော့တယ်။ဒီအကြောင်းကိုအနာတပိန်တထေးကြီးကမြတ်စွာဘုရားစီမှာရှောက်တင်လိုက်တော့မြတ်စွာဘုရားကယောဟိနီလို့ခေါ်တဲ့ဂျွန်မကယခုအခါမှသာမိခင်ကိုကြည်ပွင့်နဲ့ရိုက်ပြီးတော့တပ်ပူးတာမဟုတ်ပဲနဲ့ဘဝတုန်းကဘိုင်ယန်နေတီပြည်မှာပြမတက်မင်းမင်းပြူစင်ကဖះလောင်ဟာတထေးကြီးတူဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကတော့ဖះလောင်တထေးကြီးစီမှာဂျုံမတယောက်ရှိခဲ့ပါတယ်။ထိုဂျုံမဟာယောဟိနီပါပဲ။ယောဟိနီဟာစပားထောင်းနဲ့မောင်းစင်မှာစပားထောင်းနေတော့ယောဟိနီရဲ့မိခင်ကမောင်းစင်ကိုလာပြီးတော့အိတ်ပါတယ်။အဲ့လိုအိတ်နေစင်မှာပဲရင်တွေကဝိုင်းအောင်ပြီးတော့ကြိုက်ကြတော့အဲ့နဲ့ထိုးဆော့သလိုပဲနာကျင်လာပါတော့တယ်။ဒီတော့သမီးဖြစ်သူကိုလှမ်းခေါ်လိုက်တာပေါ့။ချစ်မီအမေကိုရှင်တွေဝိုင်းအောင်ပြီးကြိုက်နေကြလို့အရန်ကိုမှနာလွန်းလာတယ်ကွယ်ရှင်တို့ကိုချက်ပြီးပါဒီတော့တမီးပြည့်သူရောဟိနီလဲဒေါသထွက်သွားပြီးတော့ဒီရှင်ကောင်တွေကိုအကောင်တပ်ပစ်မယ်ဆိုပြီးတော့ကြံစီလိုက်တာပေါ့ဒီလိုဒေါသထွက်တဲ့စိတ်နဲ့ဘာကိုမှမစင်ချင်ပဲရှင်တွေကိုအသားရ၆လမ်းပြည့်ရမယ်အစားကြည်ပွေကိုမချီပြီးတော့မိခင်ကိုပေါ်မှာဝိုင်းအောင်နေတဲ့ရှင်တွေကိုတတ်မယ်ဆိုပြီးကြည်ပွေနဲ့တအားရိုက်လိုက်ပါတော့တယ်အဲ့ဒီခါမှာမိခင်ကလဲကြည်ပွေရိုက်မိရာကြောင့်အသက်ဆုံးခြင်းကိုရောက်သွားပါတော့တယ်အမေကိုတည်တဲ့အခါမှာဂျုံမမိုက်တယောက်လဲငိုကြွေးတော့တာပေါ့ဒီလိုမျိုးမြတ်စွာဘုရားကရှေးဘဝကအကြောင်းကိုအလုံးစုံမိတ်တော်မူလိုက်ပြီးတော့အမောင်တို့ပညာရှိသူမှရန်သူပင်ဖြစ်စေပါဦးနော်အစာပေါင်းများစွာမွမြတ်လာသေးသည်သူမိုက်မှာတော့အဆွေခင်မိုးပင်ဖြစ်စေကမူမမြတ်လာပါယောဟိနီကျွန်မမိုက်ဟာလေရှင်တို့ကိုတတ်မယ်ဆိုပြီးတော့ကြည်ပွင့်နဲ့ရိုက်လို့အမိကိုတင်ရပြီမဟုတ်ပါလားလို့ဆိုရင်သူမိုက်ကိုရှုတ်ချပြီးပညာရှိကိုချီးမွမ်းတဲ့တရားဟောပါတယ်မိတ်ဆွေတို့ဒီဗီဒီယိုလေးကနေပြီးတော့950နိဘက်ဒေါ်တဲကယောဟိနီစကြောင်းလေးကိုတက်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်။နောက်ထပ်လဲကောင်းလို့ရရဇလန်းလေးတွေကိုတက်ဆက်ပေးသွားအောင်မှာဖြစ်လို့ဗီဒီယိုလေးကို like လေးပေးပြီးတော့အားပေးခဲ့ကြပါအောင်ရှင်။